နိုင်ငံပိုင်နာဖိန်ခုပြီးတိုင်ရမယ်ကြည်တန်းသာလုံတလောက်မင်းနောက်ကနေပြီးတော့ကားနဲ့လိုက်ဖို့မယ်လူသားရှိကြီးမင်းတို့စီရောက်တာကြာပြီကြာပြီပြေးနေရတာကြာပြီအဲ့ဒါဟိုကောင်းနေဟိုဖုန်းကြီးကန်ကျွန်တော်ပြေးနေရပါပြီကျွန်တော်ပြေးနေရပါပြီဆိုပြီးဟိုဟိုမရောင်းလဲရှိရပြည့်ဆိုရင်နောက်တော့ဒီကလာတဲ့ကောင်တွေကအဲဟိုဘယ်လိုပြောရမလဲ area limit နဲ့တိုက်မယ်လို့ပြောထားတာတယောက်မှမပါဘူးအဲ့တော့ဒီနေရာလေးဒီပဲငါတို့တိုက်ပါမင်းတို့အဲ့စီဝိုင်းအပြင်ထွက်နေရင်တော့ရတယ်လို့ပြောထားတာတယောက်မှမပါဘူးအားလုံးမင်္ဂလာပါ Very good morning မင်္ဂလာအဲ့ဘာလို့ဘာလို့လဲသိရင်ဒီရင်းလို့ပဲပေါက်တက်ခဲ့ရတယ်ပြောတော့မယ်လားဟောဒါကျွန်တော်ပြည်သူအမှငါတို့တန်းနေကြိုးစို့ပါလေခုလက်တော်ဒါမြောင်းလိုက်အစ်တူချက်ဘူးအကြောင်းဟိုပြင်ဦးလင်ကိုသင်တန်းဆင်ပွဲပေါ့နော်သင်တန်းဆင်ပွဲကိုသူတော်တော်ကြီးကိုပြင်ပြင်ဆင်ဆင်လောက်ထားတာဟုတ်ပါပြင်ပြင်ဆင်ဆင်ဆိုတာတခြားဟာပြောမလို့လုံညိုကြီးပြောတာလုံညိုပြည်သူစစ်တွေလည်းတုံးတယ်အဲပြီးရင်လယုံတက်တဲ့အပြင်ဦးမှာပေါ့နော်အင်အားဖြည့်ပေးထားတဲ့တက်တွေလည်းတုံးလို့ပြီးရင်ခုနလိုတန်ကြက်ကတွေကအစထုံးစံမပြတ်ပေါ့နော်အဲခုနလိုဒါတင်းနှဲစစ်ပွဲမတိုင်ခင်မှာတန်ကြက်ကတွေကိုဒါခုနလိုသာသနာလိုနေရာမျိုးတွေမှာထားတာမျိုးတွေအဲမြို့ဝင်လမ်းတွေမှာဒါပိတ်ဆို့ဖို့အတွက်ကိုလှုပ်ထားတာမျိုးတွေလည်းသူကာပါလှုပ်ထားတယ်ပြီးရင်ချို့ရွာတွေပေါ့နော်ကျွန်တော်အဲဒေါသတွေနဲ့ပါထိုးတော့ပြီးရင်အဲ့လိုဟိုဟာတွေနဲ့ဒီဆက်သွယ်ရေးမြောင်းတွေကိုဆက်ကြည့်နေတူဖော်ပြီးတော့ဗောနော်လုံးဝခံစစ်ပြင်ဆင်နေရဲဆိုတဲ့ပုံစံမျိုးလဲအဲအသေးချာကြီးကိုလှုပ်တာဗောဘုံကအဲ့လိုလှုပ်ပြီးမှပဲသူကဘယ်လိုသွားလဲဆိုတော့တိတ်တိတ်သွားတာအဲ့လိုအမှန်တိုင်းပြင်ထားပြီးမှတိတ်တိတ်လေးဒါသွားတယ်ဗောနော်အဲပြီးတော့ကျတော့ဟိုအရင်တော့အဲ့လိုပါပဲအရင်နှစ်ကဆိုလဲကျွန်တော်တို့ဒါသူအဲတင်နှန်းစင်တာအရင်ရက်ကအဲ live winner ကဒီနေ့ပေါ့နော်အဲမနေ့ကတင်နေဆင်းတယ်ဒါပေမဲ့တကယ်တကယ် live လွှင့်နေကြတော့နောက်နေမှာပေါ့နော်အဲအဲ့လိုပုံစံမျိုးလဲအခုလဲအဲ့လိုပုံစံမျိုးပဲเนาะအဓိကသူသွားတယ်ဆိုတာကိုဘသူ့အမကို तू ပေးမသိရဲဘူးဘာလို့ဆိုတော့ဘုံတခါပြောလိုက်တာဟုတ်မင်းအောင်လိုက် short tight ဆိုဝင် drone လိုက်အဲ့လိုမျိုးဆိုတာဒီအခုလဲသူတို့အဲ့လိုတော့သွားလိုက်တယ်ဒါပေမဲ့လဲအဲဘာမှဟိုမကြင်ညာဘူးပေါ့နော်ရုပ်ဒီရုပ်တန်နေရနေလဲမကြင်ညာဘူးအဲတင်းထဏာတွေကလည်းမကြင်ညာဘူးဒါကိုလျှို့ဝှက်ပြီးတော့လုပ်တယ်တိတ်တိတ်လေးသွားတယ်ပေါ့နော်တင်းတန်းဆိုင်ဝဲတစ်ခုကိုဒီစစ်တပ်ရဲ့အကြီးဆုံးဆိုတဲ့ကောင်တယောက်ကအဲ့လိုမျိုးသွားရတဲ့အနေထားကြီးဖြစ်လာတာပေါ့ဘုံကသူကဒီလိုမျိုးပေါ့ကိုယ်လည်းပရမတစ်ခါပြောခဲ့ဘူးတဲ့အထဲမှာပါတာပေါ့သူကနေဗီဒိုကသူတို့ရဲ့ဒါပရမဟိုအခြေဆိုင်ပေါ့နော်ပြီးလို့ရှိရင်သူကအဓိကကဟိုဟာတွေပေါ့ဟိုဘယ်လိုပြောရမလဲဆိုတော့မင်းသုံးပါးရုပ်ထုရှိတဲ့မျိုးတွေအဲမင်းသုံးပါးရုပ်ထုရှိတဲ့မျိုးတွေဆိုလို့ရှိရင်ဘာသူပြင်ဦးလင်းတန်တော်ကြီးဒီဟာတွေကတကယ်ဟိုစစ်တပ်မျိုးတွေပဲပေါ့မျိုးရဲ့တဝက်ကြော်ကြော်လောက်ကဒါဟိုစစ်သားတွေနဲ့ပြည့်နှက်နေတာပေါ့စစ်မှုတန်းတွေနဲ့ပြည့်နှက်နေတာပေါ့မြင်စစ်သားမိသားစုတွေမိသားစုဝင်တွေစစ်မှုတန်းဟောင်းတွေစစ်မှုတန်းဟောင်းတွေအဲ့လိုမျိုးပေါ့အဲဒီဟာနဲ့ပဲဟိုဖြစ်နေတာဆိုတက်မျိုးလို့ပြောလို့ရတာပေါ့ဘာထူးဆိုလဲတက်မျိုးဘင်းအောင်ဆိုလဲတက်မျိုးပြင်းဦးလင်းဆိုလဲတက်မျိုးပေါ့နော်အဲ့ဒါဒီမင်းလာတုံလို့ပြောမှာမင်းလာတုံဆိုလဲဒါတက်မျိုးနီးပါးကိုဖြစ်နေတာပေါ့ဟိုအရသာဆိုလို့နည်းနည်းပဲရှိရဟိုစစ်သားကတော်တော်များတာပေါ့နော်အဲ့တော့သူဒီလိုနေရာမျိုးမှာတော့သူလူတွေအများကြီးရှိတဲ့နေရာမှာတော့မှပဲ तू ကရဲရဲတင်းတင်းမသွားရဲဘူးဆိုတဲ့အခြေအနေကိုဖြစ်နေပြီပေါ့အဲ့တော့တော်လှန်ရေးရဲ့ရေချင်ကဘယ်ချင်းဘယ်လောက်ထိရောက်နေပြီလဲဆိုတာဒါဟိုတစ်ဖက်ကရန်သူအနေနဲ့လဲတုံးသက်လို့ရနေပြီပေါ့နော်တုံးသက်လို့ရနေပြီစစ်ကောင်းဆောင်အနေနဲ့လဲတုံးသက်လို့ရနေပြီဘယ်ထိရောက်နေပြီလဲဘလိုမျိုးဟွာဖြစ်နေပြီလဲတူတော်မဲဒါကြောက်လန့်နေရတဲ့အနေထားမျိုးအထီကိုရောက်နေပြီလို့ပြောလို့ရတာပေါ့အဲ့ဒါဟိုဟာမဟုတ်ပါဘူးကမင်းတို့တတိရှိရင်လာခဲ့တတိရှိရင်လာခဲ့ဆိုတဲ့ဟာကဟိုတနေ့ကပြောသလိုပဲဟိုနိုင်ငံဘဏ္ဍာကိုဖင်ခုပြီးတော့တိုက်နေရတာမဟုတ်လို့သာလျှင်မင်းတို့စီရောက်ဖို့နှိမ့်နောက်ကျနေတာကြံ့ကြာနေသေးတာကြံ့ကြာနေတာနော်အဲ့ဒီတော့နိုင်ငံဘာနာဖိန်ခုပြီးတိုက်ရမယ်ကြည်တန်းသာလို့တလောက်မင်းနောက်ကနေပြီးတော့ကားနဲ့လိုက်ဖို့မယ်လူသားရှိကြီးမင်းတို့စီရောက်တာကြာပြီကြာပြီပြေးနေရတာကြာပြီအဲ့ဒါဟိုကောင်းနေဟိုဖုန်းကြီးကန်ကျွန်တော်ပြေးနေရပါပြီကျွန်တော်ပြေးနေရပါပြီဆိုပြီးဟိုဟိုမရောလဲရှိရပြည့်ဆိုရင်နောက်တော့ကျွန်တော်ပြေးနေရပါပြီကျွန်တော်ပြေးနေရဇော်မဲလုံးကနောက်ကနေអော်ပေးပါဆရာအကြာကြာပြေးပါအကြာကြာပြေးပါအဲ့လိုမျိုးပေါ့နော်ဟိုဒီလိုအဆင်ကိုဖြစ်နေပြီပေါ့အဲ့တော့ဒီဟာကိုတို့ကမင်းတို့မလုံနိုင်ဘူးလို့ထင်နေတာမဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းတချို့ဘောမနေတဲ့တပ်ဖွဲ့ဝင်တွေကလည်းအဲဒီတချို့ကတော့မလူးတာမလွန်တာမလို့ပေါ့နော်စစ်တပ်ထဲမှာနေနေရတာပေါ့
တချို့ကတကယ်ဦးကိုဘဘကြီးမှာဘဘကြီးဆိုတော့စိတ်နဲ့တကယ်ဦးကိုခွေးသိပ်ပေါက်ပြီးနေနေတဲ့ကောင်တွေရှိတယ်ဒီကောင်တွေကကြတော့ဟိုကိုတွေအဲ့လိုမျိုးပြောတာဗောနော်အဲမင်းတို့လကားပါကွာမင်းတို့ဘယ်လောက်လုံးနိုင်မှာမလို့လဲဘယ်လောက်လုံးနိုင်မှာမလို့လဲအဲ့တော့ကြီးတန်းသာနောက်ကနေလိုက်ပုံမဲ့လူရှိကြည့်မင်းတို့စီရောက်တာကြာပြီခွေးသိမ့်တာကြားနေခွေးသိမ့်တာကြာပြီငါတို့တွေကစုလိုက်စုဖွဲ့လိုက်ပြင်ဆင်လိုက်တိုက်ခိုက်လိုက်လုံးနေရလို့နော်မန္တလေးကတိုက်ခိုက်ခြင်းတခုတည်းကိုပဲသွားနေမယ်ဆိုလို့ရှိရင်နောက်က၆ပန်းပို့ဆောင်ကြီးကအဆက်မပြတ်တာလိုက်လာနိုင်နေဆိုရင်အခုမင်းအောင်လိုက်စစ်တပ်ကဆိုလို့ရှိရင် तू က၆ပန်းနာ၆ပန်းပို့ဆောင်ကြီးက၆ပန်းပို့ဆောင်ကြီးတက်တက်ဟုတ်တယ်ဟိုပြင်ဆင်စုဖွဲ့နေတဲ့လူကပြင်ဆင်စုဖွဲ့နေတဲ့လူ तू က तू တင်တန်းကျောင်းနေရ तू က तू တက်ဆိုင်ရတင်တန်းပေးနေတယ်တင်တန်းပေးမယ်ကျောင်းဆင်းမယ်ရှေ့ကစစ်တိုက်တဲ့ကောင်ကတီးတန်းတိုက်နေအဲ့တော့ဟိုကတင်တန်းဆင်းတာနဲ့ရှေ့ကိုပို့ပေးတင်တန်းဆင်းတာနဲ့ရှေ့ကိုပို့ပေးဟိုကလည်းရိတ်ခါလည်းဟိုကဖြစ်ပြီဆိုတာနဲ့ပို့ပေးပေါ့နော်ဒီလိုမျိုးလုံနေတာတော့မှပဲဖြူကားပြကားကြနေတာငါတို့သာအဲ့လိုမျိုးလောက်ရကြည့်အဲ့လိုအဆင့်ရောက်ကြည့်အဲ့လိုအဆင့်ရောက်ကြည့်ဟိုဟာမဖြစ်ဘူးလို့ပြောလို့ရတာပေါ့နော်မင်းတို့စီကိုချက်ချင်းရောက်လာတာကြာပြီလို့ပြောလို့ရတာဘုကကိုဟာထမ်းပြီးတော့သွားနေရပြီအကောင့်တန်းအဲ့တော့အခုအချိန်နေရလဲအဲ့လိုမျိုးပေါ့နော်တကယ်ဟုတ်ကိုဒါပြင်းဦးလင်းဆိုတဲ့နေရာကတကယ်ဟုတ်အရန်ဟိုအရင်တော့ပုံသဏ္ဍာန်ပြောရမယ်ဆိုရင်အရန်ဆေးဖြစ်တဲ့နေရာပေါ့နော်ဒါပုံဝင်းကြီးမှာတကယ်ကိုစစ်သားအိမ်နေကြီးပဲတော်တော်အများစုอ่ะပေါ့နော်စစ်သားအိမ်နေပြီးရင်စစ်သားနဲ့ပတ်သက်တဲ့အင်းဒီမျိုးနွယ်တွေအဆက်ဆက်တွေဒါတွေဘိုးကြီးကရော်တွေဘုံမှုကရော်တွေဘာကရော်ညာကရော်တွေ EH တွေအများကြီးပေါ့နော်အဲ့လိုမျိုးနေခဲ့တဲ့နေရာဖြစ်တဲ့အတွက်ဒါဒီလိုနေရာမျိုးတော့မယ်သူဒီလိုသွားနေရပြီဆိုတော့ကိုယ့်ကိုသဘောပေါက်လဲကိုယ့်ကိုသဘောပေါက်တော့ပေါ့နော်အဲပြီးတော့ညာတော့ဒါတော့ဒါသူ့ရဲ့အကြောင်းပေါ့နောက်ထပ်သတင်းကောင်ကျွန်တော် KNU တက်မှာ၅ဘက်ကဖာပွန်ဘက်မှာပေါ့နော်အဲဖာပွန်ဘက်မှာကျွန်တော်အခုကအဲတောင်သုံးလုံးရဲ့စင်စွဲရဲ့စင်စွဲရဲ့နှစ်ခုတိမ့်လိုက်တယ်အဲ့မှာလက်နက်တွေအာခရမ်းနေအဲ့လက်40ကျော်ခရမ်းမျိုးစုံ40ကျော်ရရတယ်ပြီးရင်ပုံမှန်36ကျော်အရှင်36ကျော်ကောင်မိတယ်ဗောနော်အဲ့အဲ့ဟာအော်ဒီဟိုကနေပတ်သက်လို့ရှိရင်ဒီဖာပွန်နဲ့ပတ်သက်လို့ရှိရင်ဆိုတော့ပရမမိုင်းပြောခဲ့တယ်လို့ပဲဟုတ်ဖာပွန်လည်းအဓိကကကိုဒီကဟိုမပြည့်စုံခြင်းနေကြောင်းတာလင်းဟုတ်တယ်တချို့ဟာတွေကဟိုပြည်သူလူထုကဟိုမေးခွန်းဒါကီးဘုတ်ပေါ်မှာအော်စာလေးတစ်ချောင်းရိုက်လဲတာလွယ်တယ်ဗောနော်လွယ်တယ်ဒါပြည်သူဟွာဖြစ်လို့ပြောတာဟုတ်မျိုးမသိမ့်သေးဘူးလားညမျိုးမသိမ့်သေးဘူးလားဆိုတာဒီကမျိုးသိမ့်လို့ရှင်လဲဘာကြီးလိုအပ်တယ်ဆိုတော့ဟာကအဲ့ဒီမျိုးမသိမ့်သေးဘူးလားဆိုတော့ခေါင်းငယ်လေးရဲ့အောက်မှာအညာရွယ်မျိုးသိမ့်မှုအတွက်လိုအပ်ချက်တွေကိုစပြီးတော့မှချပြီးရေးကြည့်လိုက်ဟုတ်ကဲ့အဲ့လိုမျိုးကိုတခါဗောနော်ဒီလူ30နဲ့အဲတစ်ခွက်တစ်ခွက်စပြီးတော့မှဖွဲ့ဖို့ဟုတ်ဒါဟိုတယောက်နဲ့ဟိုတတိယနိုင်ငံတယောက်နဲ့ဗောနော်တတိယနိုင်ငံတယောက်ကအဲ့ဒါလေးလိုချင်နေတဲ့ဆိုလို့ဒီလူ30နဲ့စပြီးဖွဲ့စည်းဖို့အတွက်အစနေစမှာဗောနော်အစနေစဖို့အတွက်ဆိုပြီးတော့ကိုစီမံချက်ရေးလိုက်တာဟုတ်ရေးလိုက်တာလူ30မှာဟွာတော့ကုန်သွားတယ်တိန်း3000လောက်ကုန်သွားတယ်ဟုတ်3000တယောက်ကို100လောက်ကုန်တာဗောနော်တိန်း100လောက်အဲ့ဒါဒီဟွာနေစပြီးတော့6ချောက်ကစခေါင်းကစ6ချောက်အစုံအဲ့ဒီဟာတွေရောဗာတွေအကုန်လုံးပေါ့နော်အနေရေးထိုင်ရေးစားရေးတောက်ရေးဒီဟာတော့အရန်ရိတ်ခါဗနလာတာတွေဗာတွေကြိုပြီးတော့မှတွေ့တာယူနီဖောင်းတော့တစုံမဲ့တွေ့ထားသေးတာအဲ့လိုမျိုးတွေပေါ့နော်အဲ့တော့ဒီမျိုးတစ်မျိုးကိုတိမ့်ဖို့အတွက်ဆိုလို့ရှိရင်ဘလောက်ထိကိုစီမံချက်ကြီးအနေနဲ့ဘလောက်ကြီးဆွဲရမလဲပြီးလို့ရှိရင်နောက်ကငွေကြေးကုန်ကြမှုဘတ်ဂျက်တွေကဘလောက်ရှိမလဲဟိုသကသစီကပြန်ရမယ်အကျိုးများခဏထအောင်ဒါရယူမရယူသူကနှစ်ပိုင်းပြန်တွေ့ထားမှာသူတို့စီကလက်နဲ့ရယူမရယူခဲရန်ရယူမရယူဆိုတာကနပိုင်းတွေ့တာမှာရခဲ့ရင်ဘယ်လိုလုပ်မယ်မရခဲ့ရင်ဘယ်လိုလုပ်မယ်ဆိုတော့သူကနီးလဲနှစ်ခုနဲ့သွားမှာဟုတ်အဲ့တော့ဒီဟာလေးကလွယ်တယ်ပေါ့နော်အဲ့လိုပဲအခုလဲဒီတိုက်နေတဲ့ဟာကဟိုဖာပွန်ကိုဟွာဖြစ်တဲ့ဟာကတကယ်ကိုမြေပြင်မှာဟိုတချို့အခက်အခဲလေးတွေရှိရပေါ့နော်ဒါနေနေလဲပြည်သူလူထုနေနားလဲစေချင်တယ်ပေါ့ဒါမှမဟုတ်ဒါနေစင်နေအမြပဲဒါပြင်နေတာဒါပေမဲ့အခုဆိုလို့ရှိရင် तू ကပစိန်နဲ့ပေါက်ရမယ့်နေရာမှာ तू အက်တွေလိုက်စုရတယ်ဖြစ်တာပေါ့နော်ဒါတကယ်ကိုအက်တွေလိုက်စုတာအခုဆိုရင်ဒါဒီစခန်းနေဆိုရင်တောင်သုံးလုံးတို့စင်စွေတို့ဘာတို့ဆိုရလဲမထုံးတိမ့်လိုက်တို့တိမ့်လိုက်တော့ဘာဖြစ်လဲဆိုတော့ तू ကသူတို့စီကလက်နဲ့တွေရတယ်ခင်းရနေရတယ်ဒါဟိုကနေဟို900စုလိုက်ဒီကနေ1000စုလိုက်အဲအဲ့လိုမျိုးတောင်းချီပြီးကုန်မဲ့ချစ်စင်ရေမျိုးလှုပ်ဖို့အတွက်ဆိုလို့ရှိရင်အာထောင်ချီရဲ့စခန်း10ခုလောက်ကိုတိုက်ယူပြီးတော့မှအဲခင်းရ1000လောက်ပြည့်တဲ့အခါကျမှတခါအဲ့မရှင်ကြီးကြီးကိုပြန်ပြီးတော့လှုပ်ရတာပေါ့နော်အဲ့တော့အရင်ကြီးတဲ့စိတ်မလောပါနဲ့ပေါ့နော်စိတ်ရှိရှိလေးထားပါစိတ်ရှိရှိလေးထားပါဟိုအဓိကကဟိုဖန်နာစီတာတမျိုးပေါ့နော်ဒီတဲယူတဲ့နေရာမှာဖန်နာစီတာတမျိုးပြီးရင်လန်ခီခက်ခဲရတမျိုးဒီလိုတွေပေါ့နော်တဲယူနေရတာဖြစ်တဲ့အတွက်တကယ်ဟိုမပြည့်စုံသေးတဲ့ကာလမှလို့နည်းနည်းလေး
အတိခံပေးစေချင်တာပေါ့အဲ့တော့ဒီဟိုဟာဆိုလို့ရှိရင်တောင်သုံးလုံးမှာဆိုရင်ဒီတုံမန်းနေမိတယ်ဆိုလို့ရှိရင်လည်းမတွေ့ဘူးလားဟိုရှေ့ရစခန်းကနေပြီးတော့မထောမထောအထောကနေပြီးတော့ပြေးလာပြေးလာပြီးတော့မှဒီမှာလာစုတာဟုတ်တယ်အဲ့ဒီအတိုင်းပဲဒီတခြားစခန်းတွေမှာလည်းတခြားစခန်းတွေမဟုတ်ဘူးဒီဟိုလာရှိုးမှာဆိုလို့ရှိရင်လည်းဒီဖြစ်စဉ်ကဒီတိုင်းပဲဟုတ်တယ်သူကနောက်ဆုံးซูยซูยเนี่ยตรุงงเงเลเลียโหตับพั่วไอ้เตเลียปี้ด่าบ่ဟုတ်တယ်ဟိုခံမတိုက်ရဲတဲ့ခါကျပြေးတယ်ပြေးပြီးတော့มาနောက်ဆုံးဘယ်မှာตั๊วสู่တယ်တိုင်းစစ်နာနာယုံมาตั๊วสู่တယ်ตั๊วสู่တော့တိုင်းစစ်နာနာယူလဲဝင်ပြင်းလိုက်ก็อะตรงยုံးเน่บ่เนาะอมยีမျိုးสงปาล่ะอ๋ออมยีไอ้မျိုးสงปยัตนาอีตက်กวนบ่เอออะเราหลุดาจิ้มไม่สานาอูรุบาผิดเด้รุญาผิดเด้รุซูပြီးတော့มาหัวผิดด่าบ่ไอ้ไอ้ไดมั้ยกูดิติงงั้นจีนองซื้อโลชินเลยติงงั้นจีนองบิวฮะตั๊วပြီးတော့มาตรุ356 359 395ก็တင်ငန်းကြီးတော့မှတွတ်စုရဲစေးစွဲစေးတဲ့ဂရင်း25ရဲတွတ်စုရဲတွတ်စုရဲခါကြတော့ viewer ထဲမှာအစူးလိုက်ပြုံလိုက်ဖြစ်နေတယ်ဖြစ်နေတော့တကယ်တကယ် viewer လဲဝင်ကျုံတော့ viewer မှုဥဆောင်ပြီးတော့ပြေးလဲပြီးတော့600ကျော်တော့မယ်ဟုတ်လားမိသားစုတွေကပေါင်းလို့ရှိရင်အဲ့ဒီကသတင်းတက်လာတာဆို600ကျော်ထိဟိုဟိုပြီးရတဲ့အစင်မျိုးဖြစ်ကုန်တာပေါ့အဲ့ဒါနာဘခအန်းဆိုလဲဒီတိုင်းပဲအကုန်လုံးနေရာနဲ့အဲ့လိုဖြစ်နေအဲ့လိုမျိုးတေးလေးတွေဆုတ်သွားနောက်ဆုံးအကြီးကြီးမှာတွတ်စုပေါ့နော်အခုအဲ့ဒီကနေမှသူကထပ်ပြီးတော့မှအခုအန်းဘက်ကိုဒီဟိုဟိုနာဘခကိုအတင်းဝင်လုံးနေပြီလဲဆိုလဲဆိုအဲ့နာဘခကောင်တွေကထပ်ပြီးပြေးနေကြပြေးနေရလေပြေးနေတော့ဒီဘက်ဟိုဒီဘက်ကဆိုရင်သူတို့ဒီဘက်ကိုဆင်းလာမယ်ဆိုရင်ဗဒန်းပဲပေါ့နော်ဗဒန်းဘက်ကိုဆင်းလာမယ်ဆိုဒီငဖဲဘက်ကနေပြီးရမှာဒီဘက်ငဖဲဘက်က PDF အဖွဲတွေကသူကအဲ့ထွက်ပြေးလာတဲ့အဖွဲကိုပါတက်ပြီးတော့မှကင်းမုံဝေးပြီးတော့တက်ပိတ်ထားတဲ့အခြေအနေမျိုးကြီးဖြစ်တာပေါ့နော်ဟိုတိုက်ဝဲဖြစ်တာအမ်းမှာဖမ်းမိတာချင်းမှာတော့လွတ်ဖြစ်နေတာဘယ်ဝဲပြစ်မလွတ်တော့တဲ့နေတာဖြစ်နေတာအဲ့တော့ဟိုတိုက်ပွဲကအခုကဒီတွားပြီးတော့မှသူတို့ကိုတေးသေးလေးတွေကိုနှင်ထုတ်ပြီးတော့မှအကြီးမှသွားစုခိုင်းထားတဲ့သဘောပေါ့နော်လက်နက်ခင်းလုံလောက်တာနဲ့ဝင်ပြင်းအကြီးမှအများကြီးအချီးရတဲ့အခြေအနေမျိုးတွေဖြစ်တဲ့အတွက်ဒါတော်တော်ကြီးကိုအချင်းကြီးကောင်းနေပြီလို့ပြောလို့ရတယ်အဲ့တော့သူတို့တွေလည်းအကြီးအမားတော်ပြီးတော့အဲစုနေတဲ့ပုံစံမျိုးပေါ့အဓိကဟိုမိခိုရအားထားရလို့ဘာလို့လဲပြေးပြီးတော့မှတွားကတ်ကြတဲ့သဘောပေါ့အမှန်တကယ်မဟုတ်ဘူးဟိုကလည်းဟိုအကြီးကလည်းပြေးရင်နေတာသူနာမရောက်သေးလို့သူနာရောက်တယ်ဒိုးတော့မှအဲ့လိုဖြစ်နေတာပေါ့နော်ပြရအောင်ကဒါသူတို့ကိုပြောချင်တာအဲ့လိုပြေးနေလို့လည်းမထူးဆိုတော့ပြောချင်တာမထူးမှန်တယ်လေပြောချင်တာအခုကတော့ဆုံးကြရင်တော့မိမှာပဲနော်မတူတူမိမှာပဲအခုဒါထန်တလန်မှာဆိုလဲဒါစစ်တပ်စခန်းတစ်ခုကိုတော်လိုင်းတပ်ဖွဲ့တွေကဝင်ကြိတ်မယ်လို့ဒါပေမဲ့ကြိတ်တောင်မကြိတ်ရသေးဘူးဒီကောင်နေလစ်သွားရအောင်30လောက်နောက်ထပ်စခန်းတစ်ခုမှသွားပေါင်းတယ်ပေါ့နော်လက်လက်တွေခဲရန်နေရလိုက်တယ်အဲ့ကြအဲ့ရလိုက်တဲ့လက်လက်တွေခဲရန်နေကကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေအတွက်နောက်တိုက်ပွဲတွေအတွက်ဒါကျွန်တော်တို့အသုံးပြုလို့ရမယ်ပြီးတော့ခုနလိုပေါ့နော်အဲဒါဟိုခုနဒါကျွန်တော်ဆင်ဆွေတို့အဲတောင်သုံးလုံးတို့ငါကဟိုပြင်းတဲ့ချိန်မှာမထောကအဖွဲတွေပါမိတယ်ပေါ့နော်အရှင်ဖမ်းမိရဲ့အဲ့ကြမထောကနေပြေးလာတဲ့ကောင်ကအခုဆင်ဆွေတို့ဟိုဟာတောင်သုံးလုံးတို့တိုက်တဲ့ချိန်မှာတခါတည်းတပေါင်းစီးတည်းမိတယ်အခုဘယ်နေရာဖြစ်ခုနပြောလို့ပေါ့နော်အခုဘမောဆိုလဲအဲ့ပုံစံတိုင်းပဲအဲတို့ဒါ230တို့အဲပြီးရင်430တို့အခုဒါဒီဘက်ဆိုရင်61တို့319တို့အဲ့ရအဖွဲတွေအကုန်လုံးကပြေးပြီးတော့အခုတဖြည်းဖြည်းနဲ့နောက်ဆုတ်ပြီးတော့ပေါင်းတာပေါ့နော်အခုဆိုရင်ဒါဟိုပါပေါ့နော်ဖမ်းမိပြီဆိုရင်ကြည်လိုက်အဲတက်ပေါင်းဆုံးဖြစ်နေတော့မှာမင်းကစားက21မင်းကတင်ကမင်းကလာလာစားမင်းကဟိုပါထောက်ဖို့ဘာညာအဲ့လိုမျိုးပုံစံမျိုးဖြစ်နေတော့မှာနော်ဟိုအဓိကသူတို့အနေနဲ့ကိုကျွန်တော်ပြောချင်တာအဲ့လိုပြေးနေမဲ့စားဒီဘက်မှာလက်နှချညံ့ခံလိုက်ပါဘာလို့ဘာဖြစ်လို့ဆိုတော့အဲ့လိုပြေးနေလို့လည်းမထူးဆိုတော့ပြောပြတာဘာလို့ဆိုတော့ကျွန်တော်စီကအဖွဲတွေကအဲဆိုခုနလိုပေါ့နော်တောင်သုံးလုံးလောက်ရက်သွားမှာမဟုတ်ဘူးမထောလောက်နဲ့ရက်သွားမှာမဟုတ်ဘူးဖာမွန်ဘီဝါကြံနေကြံနေတဲ့နေရာအထိကိုကျွန်တော်ဆက်သွားကြမှာအခုလဲအဲ့လိုပေါ့နော်ဘမွန်မှာဆိုလဲ49လောက်မှာရက်သွားမှာမဟုတ်ဘူးစားက21ဒီသွားနေကြတာအဲအဲကြတော့အဲ့နေရာအထိရောက်ဖို့အတွက်ကိုအဲဒီအဖွဲ့တွေကတော့ပြေးနေရမယ်ဆိုမင်းတို့အစီအမံကြီးမှာမဟုတ်ဘူးအဲကြတော့ဒီကဒါတခုပဲဟိုဟာနည်းနည်းဥမာပြတာပေါ့နော်အဲ့တော့မင်းအွန်လိုင်းစီအထိကျွန်တော်ကသွားနေကြတာဖြစ်တယ်အဲကြအဲ့ရှိမှရှိသမျှဟာအကုန်လုံးကိုကျွန်တော်ကရက်တန်သွားမှာမဟုတ်ဘူးအကုန်လုံးကိုနင်းဖြတ်သွားမှာအဲကြမင်းတို့အနေနဲ့နောက်ဆုတ်ရင်လဲမရဘူးဆိုတဲ့ဟာကိုပြောချင်တာပေါ့နော်အဓိကဘလို့ပဲသူတို့ရှောင်ဖယ်လွတ်မှာမဟုတ်သူတို့ရဲ့အကောင်းဆုံးရွေးချယ်ရမယ့်နီလန်းကဒီဘက်ကတော်လိုင်းတက်ဖွဲ့အစီမှာလက်နှက်ချပါအညံ့ခံမှာပူပေါင်းပါပေါ့နော်ဟုတ်သူတို့ကတက်စိတ်ကနေတက်စုပြေးပေါင်းမယ်တက်စုကနေတက်ခွဲကိုပေါင်းမယ်တက်ခွဲကနေဟိုစစ်ချောင်းကိုပေါင်းမယ်စစ်ချောင်းကနေတရင်ကိုပေါင်းမယ်တရင်ကနေဘီဝါကိုပေါင်းဘီဝါကနေတက်မပေါင်းတက်မကနေတိုင်းကိုပေါင်းတိုင်းကနောက်ဆုံးကြတော့ဘယ်ကိုသွားပေါင်းအောင်လဲနေပြည်တော်ပဲသွားပေါင်းရတော့ပေါ့နေပြည်တော်သွားပေါင်းဒီကလာတဲ့ကောင်တွေကအဲဟိုဘယ်လိုပြောရမလဲ area limit နဲ့တိုက်မယ်လို့ပြောထားတာတရားမှမပါဘူးအဲ့တော့ဒီနေရာလေးထိပဲငါတို့တိုက်ပါမင်းတို့အဲ့ CY အပြင်ထွက်နေရင်တော့ရတယ်လို့ပြောထားတာတရားမှမပါဘူးအဲ့တော့မင်းနောက်ဆုတ်လေဒီရက်8ဒေါ်လာလေ8ဒေါ်လာလေဆိုတော့သူတို့နောက်ဆုံးတကယ်
ဆိုင်ခဲရှိတဲ့နေရာထိအစူဝေးရှိတဲ့နေရာထိလိုက်လိုက်ပြင်းရမှာပေါ့နော်လိုက်ပြင်းရမှာဖြစ်တဲ့အတွက်ထောင်နာညီလေးပြောလို့အဲ့တော့အဲ့ဒီမှာလဲသူကအပိုင်းကကွဲသေးတယ်ဟုတ်သူကတချို့ကသူကဒီတိုက်ပွဲတွင်းမှာဟုတ်လက်နဲ့ချပြီးတော့အညံ့ခံလိုက်တယ်ဒါဟုတ်သူတို့ဟိုဘယ်လိုပြောရမလဲ CDN တယောက်လို့လို့သူတို့ကသူတို့ကိုသူတို့ကိုတတ်မှတ်ချင်နေတယ်တတ်မှတ်ချင်နေတယ်အဲ့တော့အပိုင်းကွဲတာကသူက CDN ဆိုတဲ့သဘောတရားကသူကဘယ်သူမှခေါ်တရားမလို့ဟုတ်တယ်ဘယ်သူမှတိုက်တွန်းတာမဟုတ်ဘူးတိုက်ပွဲလည်းဖြစ်စရာမလိုဘူးဟုတ်တယ်သူကသူကြိုတင်ချိတ်ဆက်ပြီးတော့မှကျွန်တော်ဘယ်တက်ဘယ်တက်ကပါကျွန်တော်ဘယ်လိုလုပ်ရှင်လို့ဟုတ်ကျွန်တော်လာခြင်းတယ်ဆိုတဲ့ဟာဒါတော်လိုင်းတက်ဖို့ချိတ်ဆက်ပြီးဒါမှမဟုတ်လို့ရှင်ရှေ့ရ CDN သွားတဲ့လူကိုချိတ်ဆက်ပြီးတော့မှလာတာဒီတိုင်းလင်ဒါသူ့ရဲ့သူ့ကိုဘာပရက်ရှာမှမပေးသေးခင်ဟုတ်သူတက်ခွဲလဲဘာမှဖြစ်သေးဘူးသူတက်ဆုလဲဘာမှဖြစ်သေးဘူးသူ့နေမီကဟိုအေးစေးစေးဖြစ်နေတဲ့အချိန်မှာသူ့ရဲ့စိတ်သဘောဆန္ဒနဲ့လာတာဟုတ်တယ်ဒါကမှသာလင် CDN အစ်အဲ့ဒါလည်းကုန်ပြီအဲအဲ့ဒါလည်းကုန်ပြီအဲ့တော့အခုလာတဲ့လူတွေပါဖြစ်တယ်သူတို့နားကိုတော်လိုင်းတက်ဖွဲ့တွေရောက်နေပြီတရင်တွေကကြားနေပြီဘ ਹੁ နာကတ်နေပြီဒီနားမှာဟိုဖြစ်နေပြီဆိုပြီးတော့မှငါတို့စခန်းတော့လာတိုက်တော့မယ်ဆိုတာကိုကြောက်လန့်ပြီးတော့မှချိန်ကြကြတော့နည်းနည်းတပိုင်းသူကတော့ဒါဘကူပြောင်းနေလို့တော့တတ်မှတ်ပြီဘကူပြောင်းနေတချို့ကြတော့ဘုံဘုံတို့ပြစ်တဲ့အချိန်ကြကမှကျွန်တော်ပြန်ခံပြစ်ပေါ့ဆိုအလံပြပြတာကြတော့လေတမျိုးဒါကြတော့လေတမျိုးဖြစ်သွားပြောဟုတ်တယ်နောက်ဆုံးកောင်ကြတော့ तू ခံပြစ်သေးတယ်ဟုတ်ခံပြစ်ရင်းနဲ့မှာနောက်ဆုံးဒီရက်တွန်လိုင်းတက်ဖို့ရဝင်လုံးတဲ့အချိန်ကျမှာအသက်ရှင်လေးကသွားပြီးတော့မိတာပေါ့နော်ခံမိတာအဲ့တော့ကျန်တဲ့កောင်တွေကဟိုတွန်လိုင်းပေါ်မှာတကယ်စိတ်ရှိလာဆိုတော့စိတ်ရှိရလို့ဘလို့မှတွက်လို့မရတော့ဘူးပေါ့နော်အဲဒါပေမဲ့ဒီဘက်ကလူသားချင်းစာနာမှုကြတော့သူတို့ကိုတမျိုးတစ်ဖုံလေးတော့ဒါဆက်ဆန့်ထားတာပဲရှိတယ်ပေါ့နော်အမှန်တကယ်ကတော့သူတို့တွေဒီအဲလုံးဝဒါဘဲကူပြောင်းနေဆိုတာတော့မှပဲညီဘဲကူပြောင်းလူဘဲကူပြောင်းလာတာစိတ်တက်ကူပြောင်းလာတာမဟုတ်တဲ့အတွက်ကိုတော်တော်ကြီးဒီကောင်ဒီမှာခံယူချက်မရှိဘူးလို့ပြောလို့ရတယ်ဗောနော်အဲ့တော့တုံမန်းဆိုရင်တော့ဝေလာဝေးရောဗောနော်တကယ်ဥကိုဟွာဖြစ်တယ်ဗောအဲ့တော့ဘာပဲဖြစ်ဖြစ်ဆိုလိုချင်တာကတော့ပထမဆုံးလူဒန်းသားဖြစ်အောင်ပဲကိုယ်နေမီဘာမှမဖြစ်ခင်ကိုဘာမှမဖြစ်ခင်တိုက်ပွဲမဖြစ်ခင်ကိုအေးအေးဆေးဆေးနေရတဲ့အချိန်မှာကျိုတင်ဒီဘက်ကတွန်လိုင်းတက်ဖွဲ့ရေးသုံးဖို့အရင် CDN သွားတဲ့လူတွေကိုကျိုတင်ချိတ်ဆက်ပြီးတော့မှနာမည်ကောင်းတဲ့မိသားစုကိုเนาะနာမည်ကောင်းတဲ့ပြောင်းလာသေးခြင်းလဲဆိုတာလေးကိုဒါစစ်ကောင်စီတပ်ဖွဲ့ဝင်တွေဒီနေ့ကနေပြောပြခြင်းတာပေါ့ဟုတ်ပြီးတော့ဒါအခုဆိုရင်ပုံပေါ်မှာတိုက်ပွဲတွေဒါတော်တော်ကိုပြင်းထန်လာနေပြီပေါ့เนาะပြည်သူတွေလည်းပိတ်မိနေရရှိတယ်အချို့နေရာတွေမှာပြည်သူတွေကအလံမြူထောင်ပြီးထွက်ရတဲ့အဆင့်မျိုးတွေထိပါဖြစ်လာနေရပေါ့เนาะစစ်တပ်ကတော့ပိတ်ထားတယ်ပုံကအဲဒါပေမဲ့ဒါရဲသားပြည်သူတို့တော့အခုလိုမျိုးဒါကြုံလာပြီဆိုတဲ့အချိန်မှာဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကတော့ဘလုံးမသူကဟိုအနေပြုတ်မှာမဟုတ်ဘူးပေါ့နော်အဲပြီးရင်အထဲမှာရှိနေသေးရဲ့ကျွန်တော်တက်ပဲလीနော်ကျွန်တော်နေခဲ့တဲ့တက်ပဲဘုံကအဲကြအဲ့ထဲမှာချို့ဘွဲ့တွေကျွန်တော်ကောင်းကောင်းသိတဲ့အကြောင်းသိတဲ့သူတွေရှိတယ်ပေါ့နော်အဲချို့တကယ်ကိုအပြည်သူဘက်ကိုရက်တည်ခြင်းတဲ့သူတွေရှိတယ်အပြီးရင်တကယ်ကိုပဲဟိုခက်ခဲနေတယ်ဆိုတဲ့သူတွေလည်းကျွန်တော်ရှိမှန်သိတယ်ပေါ့နော်ဒါဟိုအ ਨੇ စုပဲအများစုတော့မဟုတ်အ ਨੇ စုပဲပေါ့နော်အဲအဲ့လိုလူတွေအတွက်ကိုအခုလိုမျိုးဒါဖြစ်နေတဲ့အချိန်မှာပေါ့နော်ဘာမှအသက်မသေးဆုံးခင်မှာမိသားစုတွေနဲ့အတူတူထွက်လာခြင်းနဲ့ပူးပေါင်းခြင်းနဲ့ချိတ်ဆက်ခြင်းနဲ့ဆိုရင်ဒါကျွန်တော်တို့ကိုချိတ်ဆက်ပါပေါ့နော်အဓိကကျတော့အသက်အန္တရာယ်လည်းအာမခံတယ်မိသားစုတွေအတွက်လည်းအာမခံတယ်ပြီးတော့ဘာမှအန္တရာယ်မဖြစ်စေရဘူးပေါ့နော်လုံးဝလုံးလုံးကျုံကျုံနေရာတစ်ခုကိုဒါချိတ်ဆက်ပြီးတော့ပို့ဆောင်ပေးဖို့အတွက်ကိုကျွန်တော်တာဝန်ယူတယ်ဆိုတာလည်းဒီညကနေပြောခြင်းနဲ့ပေါ့နော်အဓိကကတော့အခုလိုမျိုးဖြစ်လာမှထွက်လာပြီဆိုရင်တော့မှဒါတော်တော်လေးဟိုဟာဖြစ်သေးတယ်ဒါပေမဲ့မင်းတို့ဆက်ပြီးတော့သွားမယ်ဆိုရင်မင်းတို့အတွက်အချိန်နေမကောင်းဘူးဆိုတဲ့ဟာမျိုးသူတို့သိစေချင်တာအဲဒါကြောင့်အဲ့လိုမျိုးထွက်လာခြင်းနဲ့ဆိုရင်လည်းချိတ်ဆက်ပါလို့ဒီညကနေပြောချင်ပါပဲဗျအားလုံးပဲကျေးဇူးတင်ပါတယ်